ပကံသူရဲကောင်းများအပိုင်း21အခန်း24တကြီးအိမ်ဝင်ထဲမှထွက်သွားလျင်သွားခြင်းမေဥသည်တွက်လက်ဖြက်လက်စွာထိုင်ရာမှထလိုက်၍မောင်ရင်မောင်စီလိုက်သွားရန်ဆုံးဖြတ်ချက်ချလိုက်လေသည်ယူစရာငင်းစရာတို့ကိုပြင်ဆင်ပြီးနောက်အိမ်ဘေးမှရှိသောမြင်းဆောင်လေးထဲသို့သွားသည်ရွှေဝါရောင်ရှိသောသူ့မြင်းကြီးလေးရွှေဝါအားဇက်ခွန်၍ကုန်းနှီးတင်ရင်ကဲသားကြီးမမေကိုမင်းဖြစ်ဖြစ်စီအမြန်ဆုံးရောက်အောင်ပို့ပြရော့တို့ဘိုးဘွားများမြေခံပိုင်းတောင်ကုန်းဒေသကတို့အခုနေကြတဲ့ဒီလွင်ပြင်ဒေသကိုဆင်းလာကြတော့ကအမျိုးသမီးတွေဟာမြင်းကိုကုန်းနှီးမတင်ပဲနဲ့ယောက်ျားများနဲ့ဒန်းတူစည်းလာကြတဲ့တဲ့အခုမမေမှာတော့မြင်းကျော်ကုန်းပေါ်ထိုင်ရတာထက်ရက်ကန်းစင်ပေါ်မှာများနေတော့ရှေးခက်ကမိမများလို့တော့မြင်းစီမကျွမ်းကျင်ဘူးပေါ့ကွယ်ဒါကြောင့်ငါသားကမမေကိုရှေးစင်လာဘိုးဘွားများရဲ့ဂုံကိုမထိခိုက်ရအောင်ဖေဖေမမနဲ့အသားချလှလှကလေးပြေးလို့မင်းဖေဖေစီအမြန်ဆုံးရအောင်ပို့ပါကွယ်။နော်သား။မြင်းလေးဒီနားပေ၍ထောင်နေရမှမဲဟုစကားဆုံးရင်ကောင်းပါပြီဆိုသည့်အလားဦးကောင်းလေးငုံ၍ခွာတစ်ချက်ရှက်လိုက်သည်။ထို့နောက်သူတို့နှစ်ဦးသည်ရွာနောက်ဖေးပေါင်းမှဒုံဆိုင်၍ထွက်ခဲ့ကြလေ၏။မဲဥသည်ဘရင်တတော်စီတို့ဥတီ၍စီးသည်မြင်းလေးကအသားချလှလှလေးပြေးသည်ဖြင့်မဲဥလက်ဘွားပေါ်မှရေပလားတင်၍စီးတော်မှရေဖိတ်ကြမည်မဟုတ်ပေလမ်းကိုလည်းသွားနေကြဖြစ်၍မဲဥရောမြင်းလေးပါကောင်းစွာသိနေသည်အကယ်၍မဲဥထွက်ပြေးမှန်သည်သဖြင့်နောက်ကလိုက်ကြတော်မှမမိနိုင်ပြည်သူတို့ကနေဝက်ခီးဥနေသည်သို့ဖြင့်တတော်ကြီးလည်းဝင်ခဲ့ကြပြီးနောက်မောင်ရမောင်တို့စကမ်းရောက်တော့နေဝင်ကြီးတမောင်ဖြစ်နေလေပြီမောင်ရမောင်ဒီမဲဥမမျော်လင့်မဲရောက်လာတဲ့ဖြင့်အံ့အားတဲ့နေရာမှရွာ၌ဖြစ်ပျက်နေပုံကိုမဲဥထံမှသိရှိရတော့ညာစွာတုံလှောက်ခါသူ့လူများအားချက်ချင်းခေါ်၍စီဝေးလေသည်သူနှင့်သူ့လူများကြုံတွေ့နေရပုံအခြေအနေကိုကကြံစစ်သားထံအစင်သင့်မဲတည်င်းဖို့ပြီးနေပြီဖြစ်၍မောင်ရမောင်ကကြံစစ်သားနှင့်သူ့တပ်ဖွဲ့တော်ဒုစီကိုလာနေပြီလို့သိရတယ်အခုလမ်းမှာရှိနေပြီဒုကုတို့ပဲတရက်နှစ်ရက်တွင်ရောက်လိမ့်မယ်သူလူအချို့သည်မင်းလေးကသူတို့ရွာကိုဖျက်ဆီးပစ်မှာပင်စိုးရိမ်နေကြသည်အကြောင်းမှာမင်းလေးသည်တောက်စားရန်ကား၍မိမလိုက်စားသူဖြစ်သည်ဆော်လူမင်သားလက်အောက်မှာတက်ဆွဲထားသောနန်းချောင်းစစ်မြေပြင်နီးကျေးရွာတို့ကိုမင်းလေးစိတ်မထင်လျင်ဤတို့ပင်ဖျက်ဆီးပစ်ခဲ့သည်များအထင်ရှားရှိနေသည်ဤကြောင့်များကိုအတန်ကြာဆွေးနွေးပြီးတဦးကပြောသည်မှာတိတ်လည်းစိုးရိမ်မနေပါနဲ့အောင်လေအခုပြောသားအလို့ဖြင့်မင်းလေးဟာသူ့မိမ့်မှတ်ထားတာကကိုရင်မောက်ဇနီးမှမသိသေးပါဘူး။ဒီတော့တကြီးကြည့်လို့ပါလိမ့်မယ်။ဒါမျိုးတို့တကြီးကလဲပါတယ်။သို့တော့မင်းလေးနဲ့သူ့လူများဒီတော့တဲ့မကြမီချင်းနှင်းလာကြအောင်မှာတော့သိကြတယ်။ဟုတ်တယ်။မောင်ရင်မောင်ကဆက်လက်ပြောသည်။ဒီတော့ကျုပ်တို့ကလှုပ်တင်လှုပ်အပ်တဲ့စွန့်စားမှုကိုလှုပ်ကြရလိမ့်မယ်။ဘာကြောင့်လဲဆိုရင်တစ်တော်နဲ့ဆင်ဟာဘယင်နဲ့တားပြီဖို့အင်မတန်အရေးကြီးတယ်။ဒီလိုသာကို့ပြည်တွေကတစ်တွေဆင်တွေဟာမင်းလေးလူများခိုးထုတ်တာနဲ့ရန်သူလက်ထဲရောက်ကုန်ရင်ကိုအင်အားရုတ်ရော့ပြီးရန်သူအင်အားကြီးမားလာမှာမို့ဒီစစ်ပွဲမှာကိုနိုင်ငံကိုလူမျိုးအတွက်စိုးရိမ်စရာအများကြီးရှိတယ်။ဒါကြောင့်ကျုပ်တို့ကတက်နိုင်သလောက်ကြိုးစားကာကွယ်ရမှာပဲ။ပြီးတစ်ခုရှိတယ်။မင်းလေးဘက်ကနေကြည့်မယ်ဆိုရင်သူလည်းတိုင်းပြည်ချစ်တဲ့စစ်သားကောင်းတယောက်ပဲ။သူ့လူတွေဟာဒီလိုတစ်တွေဆင်တွေခိုးထုတ်နေရဲဆိုတာသူသိဟန်မတူဘူး။အခုနန်းချောင်းမှာတိုက်နေတဲ့ဘရင်တက်မတော်အတွက်ပဲတစ်တွေစင်တွေယူနေတာမှတ်ပြီးဘရင်ကိစ္စပဲဘရင်စီရအခွင့်တောင်းနေစရာမလိုဘူးလို့အောက်မေ့နေလိမ့်မယ်ဒီပြဿနာကတော့လေကျန်စစ်သားမှပဲရှင်းနိုင်မှာသူအချိန်မီရောက်လာဖို့မျှော်လင့်ရတယ်ဒီအတွင်းမှာဘာမှမဖြစ်ဘူးလဲမပြောနိုင်ဘူးကျုပ်တို့အနေကအစိုးဆုံးကိုစဉ်းစားပြီးကာကွယ်ဖို့ပြင်ဆင်ထားရမှာပဲကိုဘရင်တစ္ဆာကိုစောင့်ထိုင်ရမယ်ကိုတိုင်းမီတာဝန်ကိုထမ်းဆောင်ရမယ်ရှင်တို့မင်းမှုရန်တစုပြောဆိုနေကြစဉ်မဲဥသည်သူတို့စကားကိုကြားယုံလားမနေမဝေးရှိညောင်ပင်ကြီးအောင်ရေညှိများကြိတ်လေးချောမွနေသောညောင်မြစ်ပေါ်ညောင်ပပင်းများအကြား၌လဲလျောင်းကစိတ်လေးလံစွာစဉ်းစားလျက်ရှိသည်ဘရင်တစ္ဆာတဲ့တိုင်းပြည်တော်ဝင်နဲ့သူတို့ယောက်ျားကြီးတွေဆွေးနွေးကြတဲ့ကိစ္စမှာငါးပါလဲသူကိုယ်သူမေး၍ငါတော့ငါအချစ်နဲ့ငါလည်းအတွက်ပဲသေးစရာရှိအတူတည်လိုက်မှာပဲဟုသူဟာသူအဖြေပေးလိုက်ဤမောင်ရင်မောင်ကဆက်လက်၍ကျုပ်တို့ဟာတစ်တော်အမှုတန်းများဘရင်ရိတ်ခါတော်စားနေကြသူများဖြစ်တည်နေအညီဘရင်တစ်တော်ကိုကာကွယ်ရမှာပဲကျုပ်ဟာသူရဲကောင်းတစ်ယောက်အနေနဲ့လူစံကောင်းကြီးလောက်ပြီးပြောနေတာမဟုတ်ပါဘူးဗျာဒ
ဒါပေမဲ့ဒီကိစ္စမျိုးမှာတတိနေတဲ့တရေဘောကြောင့်သူတို့မဖြစ်ချင်ဘူး။ဒါပဲ။အဲခင်ဗျားတို့အတွက်တော့ကျွန်တော်ဘာမှမပြောလို့ဘူး။ကိုယ့်ဟာကိုယ်ဆုံးဖြတ်ကြဗျာ။ကျွန်တော်တို့နဲ့အတူဒီမှာနေလို့နေသွားလို့သွား။ကျွန်တော်ဘယ်လိုမှအဖြစ်မတင်ဘူး။ကျွန်တော်ကတော့အနည်းဆုံးကျွန်တော်ဇနီးနဲ့အတူသိလို့သိရှင်းလို့ရှင်ဘာမှဆိုရင်ဆိုင်ဖို့အတင်ဒီမှာရှိနေမှာပဲ။ဟူပြောပြီးမောင်ရင်မောင်ဒီထိုင်ရမထား၍မဲဥစီလာခဲ့ပြီးမဲဥနဘေညောင်မြင့်ကြီးပေါ်မှာထိုင်သည်။မဲဥသည်သူ့လင်လက်ကိုလှမ်းကင်၍ဝမ်းတာလိုက်တာကိုရင်မောင်ရဲ့ဒီလိုမဲဥကိုသိအတူရှင်းတူကိုရင်မောင်နဲ့အတူနေမဲဆိုရအောင်မဲဥစိတ်ထဲမှာလည်းဒီတိုင်းရှိလို့ဒီလိုက်လာခဲ့တာပဲ။အဲတခုတော့ဂတိပေးပါကိုရင်မောင်တကယ်လို့မဲဦးသူတို့လက်ထဲရောင်းရမယ်ဆိုရင်မဲဦးကိုအသက်နဲ့တော့မထည့်လိုက်ပါနဲ့။ကိုရင်မောင်ချက်တဲ့မဲဦးဝိညာဉ်ကိုကိုရင်မောင်ပဲနှုတ်ယူလိုက်ပါနော်။ကိုရင်မောင်သည်စကားတစ်ခေါက်မှမပြောဘဲသူ့လန့်သွားကိုမဲဦးလက်ထဲထည့်လိုက်သည်။မဲဦးသည်သူ့လန့်သွားကိုထိုးပါးပြင်၌အပ်လျက်မဲဦးအချက်ကိုအသက်နဲ့လဲပြီးကာကွယ်ပေးပါနော်ဟုလန့်သွားအားသူ့စိတ်ထဲမှတီးတိုးပြောကြားလိုက်လေ၏။တို့ရှိစဉ်တဏီတညွတ်တဲ့ရဲရင်စွာဆုံးဖြတ်ပြီးကြသောတစ်တော်မှုတန်းတစုသည်သူတို့ဇနီးမောင်နှင့်အနီးသို့စုပြုံရောက်လာကြကတခုတည်းသောအတန်ဖြင့်ကျုပ်တို့အားလုံးလည်းဟောဒီနှမတဲ့ရဲ့ဂုံတိတ်ခါလို့အချက်နဲ့လဲပြီးကာကွယ်ကြမှာမို့ဒီမှာပဲတေတူရှင်မကွဲနေကြပါရောမယ်မောင်ရင်မောင်သည်သူတို့လက်များကိုဖြင့်ညှစ်လိုက်သည်နှုံမာတော့ဘာမှမပြောနိုင်လောက်အောင်ဝမ်းသာလှသည်ထိုနာပြုပွဲဝိတရားတခုကိုစဉ်းစားမိ၍မောင်ရင်မောင်က"အိုးကံကြီးလို့ကျုပ်တို့တခုမေ့တော့မလို့ကျုပ်တို့တက်ထဲမှာငှက်ဖျားယောဂသမားတွေနဲ့ထိခိုက်ဒဏ်ရာရနေတဲ့လူနာတွေရှိနေသေးတယ်မဟုတ်လားသူတို့ကိုလွတ်ရကျွတ်ရပို့ထားမှတင့်မယ်ကဲနွားလဲပြင်စင်ဖောင်းကားတင်ကြစို့သူတို့ဤသို့ပြင်စင်ပြီးလူနာစကန်းသို့သွားကြ၍လူနာတို့အားမောင်ရင်မောင်ကအကျိုးအကြောင်းရှင်းပြလေတော့လူနာတို့သည်မကြည်နဲ့မခံမရက်နိုင်ကြပဲဒီလိုအရေးထဲမှာကျုပ်တို့ကိုမီးနေတယ်လို့မီးကပ်ပေါ်မှာနေရမှာလားကျုပ်တို့ကယောက်ျားတွေမဟုတ်ပါလားယောက်ျားပြီပြီယောက်ျားလို့သိပြရစီလားဟောဒီကနှမငယ်တော်မှာသိဖို့ပြီးရင်ဆိုင်ဖို့အသင့်ရှိနေရကျုပ်တို့ဘယ်မှမပို့ပါနဲ့ကျုပ်တို့မသိခင်တတ်နိုင်တယ်လို့တာဝန်ထမ်းပြရစီလားဆရာကိုရင်မောင်ရင်ရှင်တို့တသူရဲတဲ့စိတ်ထဲရှိကြပြီသူတို့သည်ထိုအစီအစဉ်များကိုပြုလုပ်ကြသည်လူနာနှင့်တရားရသူတို့သည်လေးများကိုဆွဲကလင်းစင်များပေါ်တွင်နေရမည်တိုက်ခိုက်နိုင်သူများကဓာလန်ဓာိုင်းလွှားနှင့်တက်ဆွဲကြရမည်မောင်ရင်မောင်သည်မေဥအားလေးတစင်းနှင့်မြားတကြီးတောက်ပေးကလင်းစင်တစ်ခုပေါ်တင်ပေးလျက်ပြောကြားသည်မှာတို့ဘိုးဘွားများမြောက်ပိုင်းတောင်ကုန်းဒေသကဒီမြေပြန့်ကိုဆင်းလာကြတော့ကမိန်းမများလည်းယောက်ျားအနီးတူလက်နက်ဆွဲကင်ခဲ့ကြတယ်မေဥရဲ့မင်းဟာတို့မြန်မာလူမျိုးဆင်းသက်လာခဲ့တဲ့မောင်မဲအမျိုးနွယ်တယောက်မို့အပြော့စားမဟုတ်ဘူးလို့ငါယုံကြည်ပါတယ်စိတ်ချပါကိုရင်မောင်ကျမဟာမျိုးရိုးကုန်တိတ်ခါအတွက်တာမဟုတ်ဘူးကိုရင်မောင်အချင်းနဲ့တစ္ဆာအတွက်ပါကြိုးစားပါမယ်မေဦးသည်ဤလင်းစင်ကြီးပေါ်မှာနေရတာလွန်စွာချင်းနဲ့သည်အပေါ်မှစီး၍ကိုရင်မောင်လှည့်ပတ်သွားလာနေသည့်များကိုအားလုံးမြင်ရသည်ဒီလိုအချိန်မျိုးမှာကိုချစ်သူအားမျက်စိအောက်ကအပြောက်မခံလို့ဒီမဟုတ်ပါလားသူရှိစဉ်မဲဥသည်ဘာမှမဖြစ်ပြက်မီကျန်စစ်တာအချိန်မီရောက်လာလိမ့်မည်ဟုအလွန်တရာနေပါသောမျှော်လင့်ချက်ကိုမျှော်လင့်နေမိသေးသည်မောင်ရင်မောင်နှင့်သူ့လူများကမရနိုင်သောအခွင့်အရေးဟု၍တည်ပြီးနေကြပြီဖြစ်ပါ၏သို့သောတိတ်ခါတာဝင်နှင့်သစ္စာတရားသူတို့အသက်နှင့်လဲ၍စောင့်ထိန်နေကြသည်ရင်ကိုမဲဥစဉ်စားမိသောအခါလေးချိုးကိုတင်းတင်းဆွဲလျက်တစ်ပင်ကြီးကိုဥကားမိကားတက်ပြင်းလိုက်ဖို့ရှုနေမိသည်တွေးတော်ဘူးဆွေရလုံး၍လဲပင်ပန်းနွမ်းနယ်လျက်ရှိလိမ့်ပြီထို့ကြောင့်ဟဲမဲဥနေဒီဘွားနဲ့ဒီလောက်စိတ်တော်ကရောက်မနေနဲ့အိုးတန်တရာတစ်လျှောက်လုံးမှာဝမ်းနဲ့မျက်ရည်ကြောက်အောင်မဲ့အချိန်နဲ့အများကြီးရှိသေးတယ်ဟုသူကိုယ်သူပြောမိလေ၏ခန်း25ညင်ချိန်ဒီကုံလွန်ရဲ့နေကွေးစွာတကားကင်းသမားတို့အချက်ပေးကြတော့အချိန်မှန်အုံမောင်းခောက်တန်းနဲ့တခါခါမီတော်နေကြတော့တော်ကျက်နဲ့ညင်ငတ်တို့ဤအထံမှတပါအချားအချိန်တွေမှာစိတ်ငြိမ်နေ၏မဲဦးသည်လင်းစင်ပေါ်၌လည်းလျောင်းကသူ့ပတ်ဝန်းကျင်မှလှဲ့လေနေသောရင်မောင်ဤခြေတံတို့ကိုနားထောင်နေသည်သူသည်လေးခိုင်းကိုတင်းတင်းဆုပ်ကိုင်းကရင်မောင်အားဒီညအဖို့အနားယူရန်ပြောလိုသည်
都到都连地都长满月牙米么好长地的，头上都晒地，都罗眼神长这个里布啊个，你太几片个长到这月里都要多的，头月里那边嘛山长细的，长细的，也得讲细的，龙山大牙刷，今嘛都罗六六八八刷你个长的，先忙你去个长到你如果变身上米的。 哦，这个刚开的城里头啊，公路来着，从爱媛漂泊过来的，请啊，就让喇叭的家伙，每屋谁在骂你牛米的，都骗得看交给呗，就看一毛一路面个，一毛啊，哪有月一三也长满家的，先骂一毛的连线着古堡这大人面牙月，每屋嘛谁在大牙牙到这边去的吃茶来米的，都刚刚哪有把谁？ 把那些妈妈想先人家少少做木吧，每屋的这边龙屋每个都如阿龙屋边么体验么看啊，多少那张少那这边少那两个少妈子手沿着破破树木长影，老少奶。哦，真是大爷，明明要把着，不说比每个那一表大礼。奶奶看一见俺大家入单片。 每屋一样嘛，楼道看阿勇进院领养表你这边，多多都的林先生妈妈生意，奥多大场景内的，别着上楼的伢路，你那路面来比西位你家的，先忙的都路面阿处你转账问我西门看快内的，明里你都路面阿些样那么单的，先忙路快的都路院办的找三转上查查一。 都不拉米的人，我上山里咋的？你趁着偏看远，免得惹着呀。可是我三月十来的，都罗一抄着撇的。明年你都不会来家呗？可以一直站挂老马烂面样的。伊的人我家样的那一毛的都罗面个可个表里。明年到八多，看差马肉蛮嘞，都到周晚三么站呢？都罗不行，我不得有九路米垃圾哦。 就明里有真系得老偏偏表妹，都在这路前那等那些有白眉，都到屋里帮中央撇阿眉。找明里要是真的麻烦，都到内家口头铺都得口的妈里再忙么好不？周边马家白烟的找里啊，等那些有白忙么好不？那俺那的谁也比他白烟些牛白嘛，只要杨三姐那路里路前忙么好不？把将来首先过家样白烟些么外屋，只要都如啊明里个。 白烟在找人家，得靠婆娘生养一盘，不么表白你家么啦？多么真没带妆家么啦？几家的了不？旁边皮皮里就见昂的皮鞋么？昂的皮鞋，啊，穿了穿他也要得不？第一转见是大幺老高幺老妈呗。还有几道给啥的哥哥家，都罗啊，秃头婆么表家呗呢？都罗谁在嘛身上他们家的？没有啊，明里呢么就养他不皮的。 就讲每屋个，每里路面么要拿米尼亚是林先好几的库包人，就里家片这些呗，就里家个阿爸妈有等他人是蛮家的。每屋的白路跟着妈说，面片子喇叭的内户，阿新子面个站在的，要家里子的老周看面内的多嘞，明明没么大只屋，温州温波子的库内内要拿的嘛。 地段来这个马高欧米户都晒成嘛，蛮烂米。每屋的林先生一整片包内围看，明里呢都路面要拉家的面宽的那个南长的，都长进来的一帮马来人忙个，明里都配阿刚刷洗脚比沙坡到配面的爱看的这个面样的，明里木样嘛都过度一浪一天几里到蹦的真玻璃，先忙我洗手呢到面那呢。 每屋买啥米？先忙啊，都路面个的找人家这边么考验，把账账面压得来乎，买米呢甭包意。就看一忙啊，芝麻到米棚三月几个片月，米都么说得口难到，找人就问他哩，白银没把马扣压到得着月，快查别个。明里六七八个，六六到得着人马，六到面得过，只能做口碑把米。先说林林白银找人马，下一路盘下么路吧，盘比大白银先面个六到老九段那把的户表意。先拿明里面拿钱，那等多的个。
ငါဒီအဝေးကြီးရပဲနေပြီးမြင်ရပါတယ်ဟုမဲဦးစိတ်ထဲကအောင်းမေးမိ၏ဒီနောက်မင်းလေးကသူ့လူများဘက်သို့လှည့်၍ပြောသည်သို့တော့ထိုလူတို့မျက်နှာများကကျေနပ်ပုံမပေါ်စကားတခွန်းမှမပြောကြဘဲစားစရာတောက်စရာကိုကုန်းတုပ်ကြလျက်ရင်မောင်ကိုမျက်ဆောင်တခဲခဲနေကြသည်သူတို့သည်ရင်မောင်ရှင်းလင်းပြောပြသည့်များကိုမင်းလေးရှိတွင်ဘာမှတော့မပြောဆိုနိုင်ကြပြီးစိတ်ငြိမ်နေကြပါ၏အလိုဖရားကြီးဒီလိုကြီးများဘလောက်ကြာနေကြအောင်မှာလဲကျန်စစ်သားရဲ့မြန်မြန်ရောက်ပါတော့တို့ရှိစဉ်ရင်မောင်နဲ့သူ့လူများသည်မင်းလေးအားစိတ်အာယုံပြောင်းသွားစိတ်တော်ငါသွေးဆောင်ကြသည်ဒီတော်ထဲမှာအနီးနီးအဖုံဖုံအမဲလိုက်၍ကောင်းချောင်းအမျိုးမျိုးပြောပြကြသည်အရှင်သာဒီတနေ့တာဒီတော်ထဲမှာကျွန်တော်မျိုးတို့နဲ့အမဲလိုက်ရင်ပျော်ရွှင်ဖို့ကောင်းပါတယ်အရှင်သာလက်တဲပုံအမဲလိုက်ကောင်းဖို့နေရာတော့ကျွန်တော်မျိုးတို့ကြားရတာဖန်တရားတည်နေပါပြီကိုယ်တိုင်ကိုယ်တွေ့မြင်ရဖို့တော့ဒီနေ့မှပဲမျှော်လင့်ကြရပါတယ်ရှင်တို့ကိုရင်မောင်ဤလူများသည်ဝါ၍ပင့်ကြသည်ကြုံတောင်းကြုံခဲတွေးဆုံရတော့မင်းလေးဤအမဲလိုက်ပုံလိုက်နီးချောင်းမြောင်းပုံပြက်ခတ်ပုံထိုးခုတ်ပုံတို့ကိုကြည့်ရှုယုံမကနီးနာယူကြရမှာမို့ဒီအခွင့်ရေးကိုလက်လွတ်မခံနိုင်ကြချောင်းများနဲ့အရှင်သာဤဖခင်တော်ကျွမ်းပုံတော်လိုက်ကောင်းပုံလဲကျွန်တော်မျိုးတို့တဆင့်စကားတဆင့်နာတာကြားခဲ့ရပါတယ်လူချင်းတော့မတွေ့လိုက်မမြင်လိုက်ဘူးပါဘူးအရှင်မင်းလေးရဖခင်ချေရနင်းနေမင်းကြီးကတော့အမှုသမားဒီမှာဘက်မှာမအားဘူးလို့လဲကြားဘူးကြပါတယ်။ဒါကြောင့်ဖခင်ချေရနင်းနဲ့သားရဲ့ဆွမ်းပကားကိုကြည့်ပြရစီ။စာသဖြင့်ဝိုင်း၍မြောက်ကြလေရာ။ခြားတိတ်မနေနိုင်တော့ပဲ။ကောင်းပြီ။သင်တို့မှာရှိတဲ့အမဲလိုက်ဖို့ကောင်းတဲ့လက်နက်များငါ့ကိုပြကြစမ်း။ငါရွေးချယ်မယ်။ဆိုသဖြင့်ရင်မောင်ဤလူများသည့်အချိန်မကုန်ကုန်အောင်သူတို့ရှိသည်များလေးတွေများတွေဓာတ်တွေလှမ်းတွေခရင်တွေမိန်းတွေဓမြောင်တွေတဲဆောင်၍ပြကြလေ၏။ပိစာသွေးအားဖြင့်လက်နက်ကိုဝါသနာပါတော်မင်းလေးသည်လှန်တွေဓာတွေအသွားတွေပြက်မပြက်စစ်စေး၍အယိုးအနေထားကိုင်အားခုတ်အားထိုးအားပြက်အားကောင်းမကောင်းတချောင်းပြီးတချောင်းချိန်ဆရွေးချယ်လေသည်ဒီအတွင်းမှာရင်မောင်ကသူ့လူများအားတော်ချပေးရန်တော်တွင်တို့တဆူးစီတအုပ်စီအရက်လေးမျက်နှာတို့လှုပ်လိုက်လေသည်မင်းလေးစိတ်ကြလက်နဲ့ရွေးပြီးသောအခါ၌တော်လိုက်ထွက်ရန်အဆင်သင့်ပါပဲဟုပြော၍မင်းလေးသည်ရင်မောင်းလူလန်းပြများနှင့်မြင်းဆား၍ထွက်ခဲ့လေ၏မကြမီအတွင်း၌အမဲလိုက်ခွေးတန်မြင်းခွာတန်တော်ချောက်တန်လေးပြစ်တန်ဓာခုတ်တန်လှန်ထိုးတန်တို့ဖြင့်တော်လုံးညံလေ၏ဟိုဘက်ကစီဟိဒီဘက်ကပိတ်ဟိဟောရပြန်ပြီကွာတကောင်ဟောမှန်ပြန်ပြီဟိဟာတဲ့လိုက်တဲ့လက်နဲ့စားတဲ့ဖြင့်မင်းလေးကိုဝိုင်းဝန်းမြှောက်ပင့်ပေးကြလေသည်မေဦးသည်သူတို့အမဲလိုက်နေကြတော့ကျန်စစ်သားရောက်ပါစေကျန်စစ်သားမလာမချင်းအမဲလိုက်တာမပြီးပါစေနဲ့ဟုသောဆုတောင်းဖြင့်အဝေးမှကြားနေရသောတော်လိုက်တန်တို့ကိုနားဆွင့်ထောင်နေရခြင်းဖြင့်သူလင်းစင်ရှိသောအစ်ပင်ရင်မကုတ်ချစ်တန်ကိုရုတ်တရက်မကြားမိပဲနောက်မှစိတ်ကမတင်ခါ၍အောက်ဖက်ကိုနားဆွင့်လိုက်တော့တရိษံတကောင်ဤအနံ့ခံသောနှာရှူတန်ကိုပါကြားရသဖြင့်မဲဦးသည်ကြမ်းပေါက်မှငုံကြည့်လိုက်သောအခါ၌ကသူ့လေချောင်းထဲမှအော်တန်ထွက်မလာရန်ဆောင်းကိုပါဆက်ချဲပစ်သွင်း၍ဆို့လိုက်ရလေ၏အချောင်းမှာတော်လန့်၍ထွက်လာသောကြားကြီးတကောင်သည်သူ့လင်းစင်ရှိသောတစ်ပင်ရင်မှလူနှံ့ရသဖြင့်ဗဒက်ရဲ၍အနံ့ရှူရင်းလက်သေးသွေးလျက်ရှိလေသည်မေဦးနေသည့်လင်းစင်မှာမြင့်သည်မှန်တော်လဲသူ့အောက်မှာတစ်ခိုင်းတွေရှိနေခြင်းတစ်ပင်လုံးမှာနှွေကြီးတွေပတ်နေခြင်းဖြင့်ကြားသည့်အပေါ်ကိုတက်မီဆိုလင်တက်နိုင်နေပေပြီအမီးတဖုတ်ဖုတ်နဲ့မန်းဖီလျက်ရှိလေပြီရှင်နိုင်မေဦးသည်လေးကိုငင်၍မြားနှင့်ချိန်လိုက်၏သို့သောမေဦးသည်ပြည့်၍မဖြစ်ချေသူရုတ်တရက်စဉ်းစားမိသည်မိမိလက်မှန်ကောင်း၍ချက်ကောင်းထီပြီးကြားအော်ပြီးသောမင်းလေးလူများသိရှိသွားကမိမိကိုမိမိမင်းလေးလက်ထက်အယားရောက်တော်မီသို့မဟုတ်ချက်ကောင်းမထီပဲကြားဒေါသထွက်ယုံလာဖြစ်နေပါကတဟုန်တို့ခုန်တက်လာမီဖြစ်၍ကိုကိုကိုကြားစာကြွေးရရောက်တော်မီကဲဟဲ့မဲဦးဖြစ်ရပုံကြားလဲကြောက်ရလူလဲကြောက်ရဘယ်တင်းပို့ကြောက်ရပါမလဲတော့ဟုစိတ်ထဲမှာငြင်းညူပြီးသူမအော်မိရန်ဆောင်ကိုလုံးရဲ့ပါဆက်ထဲအပြည့်ဆို့ထားလိုက်ရလေ၏ကြာကအစ်ပင်ပေါ်တွေ့တက်လျက်ရှိနေပြီထိုချိန်၌မဲဦးနားတွင်လူတန်းတွေတက်တက်ကြားလာ
ฮ่าฮ่าจ้าเชียร์ให้จ้าเชียร์เนี่ยบ่าวิแทนที่เราเล่าจีตหาอีหยามาจ้าอีเวทุกเดือนยานี้ก็ลาดีน่าจ้าดีที่เป็นหมอมาช่วยจ้ากันยี่จีหมอมาส่งจ้าแทนที่ที่นี่ก็ต้องเต็มหนึ่งสิบเอ็ดอีปงเดือนที่จ้ากันไม่อุ่นตัวเล่นเส้นเนี่ยลานี่จ้าตัวลุยจ้ากันสีจ้าตัวลุยเนี่ยไม่อุ่นมาจะนี่อาเพียงจ้ากูเจ้าสุดยามลุยเป็น ฉันลานี่จ้าตัวมียาก็ไปดูเรื่องหูแม่อู้ไม่ติดใจฉันมาอีลูมียาพี่เข้ามาหูแม่อู้เช่นตายายาบีตัวหูไม่เลยลูมียาพี่ตัวก้าแม่อู้ไม่เส้นสาวน้อยบีแต่เช้าวันก่อนฉันส่งไปขาตากูมาจะเสียใจตรงนี้ชาลีดีทุกสิ่งฉันจะจ้างลูเดนุ่ยสิ่งนี้เลยอ่ะเอ็งน่าลูเรียจ้ากูเช้าหนีบีหูแม่อู้เส้นสามี เล่นเสียงจำเป้าจ้ามาเอาเงินจิกะน้าไปวิ่งเท่าเนี่ยมีอีมาจ้ามีจ้าดีจะหงดูคงวิ่งจอดเรียทรัพย์ยี่ลีดีจะขนาดเจ้าหน่อยเมื่อเล่นเห็นตุลุมยาดีจ้ากูจอดเนี่ยชาจ้ายามาเมื่ออุตเป็นเอาตัวยาวลาจ้าไปเมื่อเล่กะเฮ้อพ่อมาเล่นเสียงห้องจีบาละฮะมาต้องไม่ท่าละจ้าไปเนี่ยจุเร่หน่วยเรียเล็บไปลุแห่งจ้าไปเฮ้ฮารีอามาหน่วยเรียกเอาชีตาตัวอ่ะพ่อจะสั่ง ที่จำที่มาลาเป็นนี่มาโมบูแกตัวสั่นเดียวที่เล่นเสียงใครไม่ใครจะชี้ซะแต่เป็นลงกูรู้จักลาตัวชีแต่ไม่ใช่ยาดีน่าจะเสียใจจังกะฮะที่มามาดูตะเคียนเล็กกางส่งไม่บาลาฮาฮูโดแต่เนี่ยจูไม่อุดีแต่ที่ไม่มีตัวยามาไอ้แม่เธอทำไมลงจะเสียชาวคันลายาตลบเสียแต่เป็นอ่างไม่เลี้ยงเชี่ยมายาวนี่เลยรอย มีเลยที่ยกที่แอนอาเต้นตัวพี่มาอารมณ์ว่ามีอาสวรรค์เนี่ยฮะยักษ์แกนเสมาอาพี่โจมีดีจอยเป็นว่ายาวนี่อะไรกว่างานยาแต่จีเอเยกางลงนั่นเนี่ยไม่มีตัวละคุมาเปลี่ยนผู้สานส่งยาตะกูเมื่ออุดีมีเลยที่เราพยายามแบ่งชาติฉันตะเคียนลีจะมาอาพี่โอโมบ่าวเล่นเนี่ยบ่ามีเลยที่เมื่ออุอาใจเนี่ยเพิ่มมามาถุยอาพี่โอโฮโมโฮโฮมีตั้งหลายเลยกว่างานเราเอาเล่นหลายใจตาบ่าว สุยเมื่ออู่อาจจะอาเพียงเนี่ยไปเพนนั่นเลยดิอาจจะยี่เมื่ออู่แกบารอแกบารอหูตัวเมื่ออู่อ่อนแต่เนี่ยไม่ใช่มันนะยังมาอ่อนแต่ลาบีเมื่ออู่ยังลาบีบ้ามาไม่สวยเนี่ยหรอเฮ้ยเจ๊ยังมาบารอเลยไม่เลยหูลูมีอาอันอาเต้นในใจเส้นแล้วเดี๋ยวเส้นที่อาเปลี่ยนลายเมื่ออู่ยังออกมาใส่เลยดิเมื่อเลยดิเฮ้ยเจ๊ยังเล่นบีเมื่ออู่กูก็ลดชาลายดีหน่อย เสียมองอายุยี่ปุ่ยชีไรดีเมื่ออุดีตู้เลียนและมองหัวพี่ยี่มีหลงหัวน่าสงพ่นไรปีเจ้าสุดจะไรจ้าเชี่ยหูอพยพไปเลี้ยงเป็นเสียหาตัวเลยดีเสียมองดีเปลี่ยวคุยตัวตัวเมื่ออุกูกูปุ่ยไปกับมีเยื่อเรียนมีหน้าเช่นอันเลี้ยมองเลยไรแค่แม่เชี่ยทุนพอหูจังไปอาจจะอยู่อะไรเปลี่ยนจ้าบ้าสุ ตัวต่อจะมองดีตัวกูตัวสี่ยี่ยี่เมื่ออู่กูมาแรงกูนู้ใช่ไม่ยากเลยปะเมื่อเรื่องลืมยาอีท่าเจริญจะเป็นอัตตาทรายวิตัวสันจะพิวาตัวเลยอีป้านั่นสันนี่สับปะนี่วิญญาณตัวเขมิวชิป้าตาเปลี่ยนตัวต่อร่างสุยพัชชุดินสัตว์เสียงไม่ยากเส้นลูกจีนไม่เอ็งเป็นน่าเสียงหมดจ้ะเอ็งเส้นสุยจะมาไล่เลี้ยงสัตว์จีสุดินสิบาร์เอ็งเส้น Pagkantuye kaumya, apain na sa dip.